ရှင်းပြဟောင်းအောင်မွေပဲရန်ကုန်အပိုင်းရှစ်ဗီဒီယိုပိတ်တများမင်္ဂလာပါရှင်ဒီတစ်ပတ်မှာတော့အင်္ဂလိပ်မြန်မာဒုတိယစစ်ပွဲအပြီးအောက်မြန်မာနိုင်ငံကိုအင်္ဂလိပ်တို့သိမ်းပိုက်ခဲ့တဲ့နောက်နှစ်ပေါင်း30ကျော်အတွင်းမှာရန်ကုန်မြို့ကိုပဟိုပြုတဲ့အုပ်ချုပ်ရေးကုန်စည်ကူးသန်းရောင်းဝယ်ရေးနဲ့လမ်းပန်းဆက်သွယ်ရေးအတွက်အဓိကအရေးပါတဲ့မြေထားလန်းရေလန်းနဲ့တူနေတူမြောက်ဖောက်လုပ်ပြီးတဲ့အခါမှာတော့ခီးသည်နဲ့ကုန်စည်ပို့ဆောင်ရေးမှာအရေးပါလာတဲ့ရေလန်းအတွက် AR Flotilla ရေချောင်းပို့ဆောင်ရေးကုမ္ပဏီတည်ထောင်လုပ်ကိုင်လာခဲ့ပုံကိုဆက်လက်တင်ပြလိုပါတယ်ရှင် The AR Flotilla နဲ့ဘာမီအစံခမီလီမီတာကိုအိန္ဒိယအစိုးရနဲ့စာချုပ်ချုပ်ဆိုပြီး1865ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပါတယ် AR Flotilla Company IFC ဟာမြန်မာနိုင်ငံမှာတော့ AR မြစ်ကြောင်းမှာဝန်ဆောင်မှုပေးနေတဲ့ခရီးသည်နဲ့ကုန်စည်ပို့ဆောင်ရေးကုမ္ပဏီတစ်ခုပါ AR Flotilla နဲ့ Bami Steam Navigation Company Limited အဖြစ်စတင်ဖွဲ့စည်းခဲ့ပြီးအဓိကအားဖြင့် AR မြစ်နဲ့မြစ်ဝကျွန်းပေါ်ဒေသမြစ်ဝကျွန်းပေါ်ရှိကုန်စည်ပို့ဆောင်ရေးတပ်များကိုပို့ဆောင်ပေးဖို့ဖြစ်ပါတယ်ကုမ္ပဏီဟာခရီးသည်များဆန်များအစိုးရကုန်စည်များနဲ့စားတိုင်းလုပ်ငန်းများကိုလှုပ်ဆောင်ပေးရပြီးရန်ကုန်ကနေပြည်မြို့တရက်မြို့နဲ့မန္တလေးမြို့တို့တည်ဆောင်က1868ခုနှစ်မှာတော့ဗမော်ထိတိုးချက်ဆောင်ရွက်ခဲ့ပါတယ်1885ခုနှစ်မှာကုမ္ပဏီအမည်ကို AR Flotilla Company လို့အတူချုံးခေါ်ဆိုခဲ့ပါတော့တယ်ကုမ္ပဏီကို Glasgow မှာရှိတဲ့ P Harrison Company ကစီမံခန့်ခွဲခဲ့တဲ့ဆိုပေမဲ့အဓိကစီမံခန့်ခွဲနေတာကဒလသင်္ဘောချင်းမှာရှိတဲ့ရုံးမဲဖြစ်ပါတယ်ဒီကုမ္ပဏီဟာမြန်မာနိုင်ငံမှာ1865ခုနှစ်ကနေ1940နောက်ပိုင်းလောက်ထိလည်ပတ်ခဲ့တဲ့ကုမ္ပဏီကြီးတစ်ခုလည်းဖြစ်ပါတယ်1920နောက်ပိုင်းမှာတနစ်ကိုခီးတဲ့၈တန်းကနေ၉တန်းကြားကုန်စည်တန်ချိန်ပေါင်း 1.25 တန်းလောက်အထိပို့ဆောင်ပေးနိုင်ခဲ့တဲ့ရေရင်ပေါင်း600ကျော်နဲ့ပို့ဆောင်ပေးနိုင်ခဲ့တဲ့ကမ္ဘာအကြီးဆုံးမြစ်ကူးသင်္ဘောလုပ်ငန်းစုကြီးဖြစ်တယ်လို့လည်းသိရပါဗျ။ရန်ကုန်မှာရှိတဲ့ Managing Agent များကတော့ Top Family and Company နဲ့မြဝကျွန်းမော်ဒေတာကချောင်းမကြီးရဲ့အထိပို့ဆောင်ရေးဝန်ဆောင်မှုများကိုလှုပ်ဆောင်ခဲ့ပြီး20ရာစုနှစ်နောက်ပိုင်းအထိရေနင်းငွေသင်္ဘောစီးရေ100လောက်အထိအသုံးပြုပြည့်စွဲနိုင်ခဲ့တယ်လို့စာတမ်းတစ်စောင်မှာဖော်ပြထားတာကိုတွေ့ရပါဗျ။1869ခုနှစ်မှာရန်ကုန်ကနေမန္တလေးကိုဆက်ရက်တစ်ကြိမ်ဝန်ဆောင်မှုပေးခဲ့ပြီးစားတိုက်အတွက်ထောက်ပံ့ကြေးကတော့တင်မောတစည်းကိုတလပေါင်100ဖြစ်ပါတယ်။နောက်မှာတလတစ်ကြိမ်မန္တလေးဗမော်အထိပြေးဆွဲခဲ့တာပါ။1882ခုနှစ်ကုန်မှာရင်းနှီးငွေတင်မောအသစ်၈စီးနဲ့ရန်ကုန်ကနေမြစ်ကြောင်းခီးနဲ့မိုင်1000နီးပါးရှိတဲ့ဗမော်မျိုးနဲ့တရုတ်နယ်စပ်မှမိုင်130အတွင်းထိတိုးချဲ့ဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်။1885ခုနှစ်မှာ AR Flotilla Company အဖြစ်ပေါင်းစည်းခဲ့ချိန်မှာတော့ရင်းနှီးငွေနဲ့မောင်းတဲ့တင်မော13စီးအထိရှိလာခဲ့ပါတယ်။အဓိကပို့ဆောင်ပေးတာကပြပပို့ကုန်ဖြစ်တဲ့စံစဘာပါ။ကုမ္ပဏီပိုင်တင်မောအများစုဟာရင်းနှီးငွေ3အင်ဂျင်များနဲ့မောင်းနေတာဖြစ်ပြီးစကော့တလန်မှတည်ဆောက်ခဲ့တဲ့တင်မောတွေလို့လည်းသိရပါဗျ။ဒုတိယကမ္ဘာစစ်အတွင်းဂျပန်တို့မြန်မာနိုင်ငံကိုကျူးကျော်ဝင်ရောက်လာတဲ့အခါမှာတော့ IFC ရဲ့မြန်မာရေရင်စုမန်နေဂျာဂျွန်မော်ထောင်ကသူ့ရေရင်စုမှာရှိနေတဲ့တင်မောစီးရေ600လုံးကိုဖျက်ဆီးပစ်ဖို့အမိန့်ပေးခဲ့တယ်လို့ဆိုပါဗျ။1948ခုနှစ်မှာမြန်မာနိုင်ငံလွတ်လပ်ရေးရတော့ကုမ္ပဏီကိုဖျက်သိမ်းပြီးမြန်မာအစိုးရကပြည်တွင်းရေချောင်းပို့ဆောင်ရေးဘုတ်အဖွဲ့ဖြစ်ပြန်လည်ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဒီနေရာမှာ AR Flotilla Company ကြီးကိုရှင်ပြိုင်ပြေးဆွဲခဲ့တဲ့မွန်မြန်မာတထေးကြီးဦးနာအောင်ဆိုတာရှိခဲ့တဲ့အကြောင်းဗဟုသုတအဖြစ်ဖြည့်ဆွတ်တင်ပြလိုပါတယ်။တထေးကြီးရဲ့နာမည်အရင်ကဦးအောင်ပါ။မွန်ဘာသာနဲ့အနိုင်အောင်ရဲ့လို့လူသမားများကလေးစားသမှုနဲ့ခေါ်ဆိုရကနေဦးနာအောင်လို့ဖြစ်လာတာပါ။အနိုင်ဆိုတာမွန်စကားဖြစ်ပြီးမြန်မာလိုဘာကြီးလို့အဓိပ္ပာယ်ရပါတယ်။ဦးနာအောင်က1900ပြည့်နှစ်မှာ AR Flotilla နဲ့ရှင်ပြိုင်ဖို့တူဖြစ်သူတထေးဦးရွှေလေးအကူအညီနဲ့စကော့တလန်ကနေနှစ်ထပ်သင်္ဘော9စီးနဲ့တစ်ထပ်သင်္ဘော2စီးတို့ကိုကျပ်4သိန်း9000နဲ့ဝယ်ယူခဲ့ပါတယ်။မုန်တပသင်္ဘောချင်းကိုကျပ်3သိန်းရင်းနှီးမြှုပ်နှံပြီးမထီငွေ9သိန်းနဲ့မြမမီသင်္ဘောကုမ္ပဏီကိုတည်ထောင်ခဲ့ပြီးဗြိတိသျှပိုင်သင်္ဘောကုမ္ပဏီကိုရှင်ပြိုင်ပြေးဆွဲခဲ့ပါတယ်။ဦးနာအောင်ရဲ့နှစ်ထပ်သင်္ဘောအမည်တွေကအောင်တီတာ၊အောင်မင်္ဂလာ၊အောင်မာလ၊အောင်ဒီပါ၊အောင်ဆက်ကြာ၊အောင်သိန်း၊အောင်တက်တို့ဖြစ်ပြီးတစ်ထပ်သင်္ဘောအမည်များကတော့အောင်ဇေယျနဲ့အောင်နိဗ္ဗာန်တို့ဖြစ်ပါတယ်။အဲ့ဒီအချိန်မှာ AR မီသင်္ဘောကတကြက်ပါ။တကြက်မှာ16ပဲပါရှိပါတယ်။ဦးနာအောင်ကတကြက်ရဲ့တဝက်10ပဲပါ။နောက်ပိုင်းမှာ10ပဲကနေ4ပဲ၊2ပဲ၊2ပဲအထိရှော့ချခဲ့ပြီးနောက်ဆုံးမှာတော့သင်္ဘောစီးသူများကိုအခမဲ့အပြင်မျက်နှာတော့ကွာတစ်ထည်စီပါလက်ဆောင်ပေးပါတယ်။၄နှစ်အကြာမှာတော့ဦးနာအောင်ရဲ့မီသင်္ဘောလုပ်ငန်းကြီးရပ်ဆိုင်းသွားပြီးသူပိုင်မီသင်္ဘောကိုစီလုံးကိုငွေ6သိန်းချက်နဲ့ AR မီသင်္ဘောကုမ္ပဏီကိုရောင်းချခဲ့ရတယ်လို့သိရပါတယ်။နောက်ပတ်များမှာလည်းရှေးဖြစ်ဟောင်းအောင်မွေပဲခန္ဓာမှာရန်ကုန်မြို့နယ်ဆက်ဆက်နေတဲ့ဗဟုသုတဖြစ်ပွဲအကြောင်းအရာများကိုရှာဖွေတင်ဆက်သွားမှာဖြစ်တဲ့အတွက်ဗီဒီယိုပိတ်သက်များကစောင့်မျှော်ကြည့်ရှုပေးဖို့ဖိတ်ခေါ်အပ်ပါတယ်ရှင်။ကျွန်မကတော့ဗီဒီယိုကမမွန်ငယ်ပါ။